အစိုးရတဲ့တက်တန်းတစ်နှစ်ပြည့်ခဲ့ပြီမလဲအလုပ်သမားနဲ့လေသမားအရင်းနဲ့ပတ်သက်လို့ထူးခြားတဲ့ပြောင်းလဲမှုတွေမတွေ့ရဘူးလို့မြန်မာနိုင်ငံခုံသမားရိကောင်စီဝင်တို့ကသုံးသပ်လိုက်ပါတယ်ဒီသတင်းကိုတော့စိုးမိုးအောင်ကပေးပို့ထားပါရဲ့ရှင်အစိုးရတဲ့တက်လာပြီဒီနှစ်ကြော်ကြာပြီမဲ့အလုပ်သမားနဲ့လေသမားခွင့်ရတွေဖြည့်ရှင်းဆောင်ရွက်ပေးတာတွေအားနဲ့နေပါတယ်ရင်အစိုးရလက်ထက်မှာအစိုးရဝန်ကြီးဌာနတွေနဲ့အလို့ရှင်လို့သမားတွေမကြာခဏတွဲဆုံမှုရှိခဲ့ပေမဲ့အခုအစိုးရလက်ထက်မှာတော့နိုင်ငံတော်သမ္မတဦးမြင့်စွေနဲ့စီးပွားရေးလုပ်ငန်းရှင်တွေသာလှဆင့်တွဲဆုံနေတာပါအဲဒီလိုလို့သမားလက်သမားတွေပြည်တွင်းမှာအလုံးလက်မဲ့နဲ့ရင်ဆိုင်နေရတာကြောင့်ဒီဘက်ကိုသွားတဲ့လူသားရင်အားတွေကပုံများလာတယ်လို့လူသမားအဖွဲ့အစည်းတွေကဆိုပါတယ်ဒီရွေးကောက်ပွဲနဲ့အတူအနယ်ကြီးအစိုးရတက်တန်းနဲ့တစ်နှစ်ပြည့်ခဲ့ပြီပေါ့နော်အကြကျွန်တော်သုံးသပ်ချက်ရတော့ဟိုအလုပ်သမားတွေနဲ့အလေသမားတွေနဲ့ဆောင်ရွက်ချက်ကအားရလောက်ဖွယ်မရှိသေးဘူးအထူးခြားခြားဖြစ်ရှင်းပေးနိုင်တာမရှိဘူးပြဿနာတွေပဲရှိခဲ့တာပေါ့နော်ရှိခဲ့လို့ပဲဒါကျွန်တော်တို့လည်းလွှတ်တော်ကဆိုင်ရာပုံကိုယ်တွေကမေးပါတယ်အနေဒီအစိုးရလက်ထက်မှာအားဘာကြောင့်အလေသမားတွေရဲ့ဝိမောင်းမှုတွေဆန္ဒပြမှုဆက်လက်ရှိနေရဆိုတော့ကျွန်တော်တို့အမြင်ကတော့ရန်ရရရန်ရအောင်ဖြစ်နေတာနော်ဝန်သားရန်ရအောင်အလေသမားတွေအနေနဲ့တမက်ကဖွဲ့စည်းတဲ့အခါအလို့ရှင်တွေဘက်ကအကြောင်းမျိုးမျိုးပြပြီးအလို့ထုတ်တာတွေရှိနေပါတယ်ဒါအပြင်စာရုပ်တချို့မှာအနည်းဆုံးလောက်ခလာသာ3600ကိုအပြည့်ဝမပေးတာတွေအချိန်ပိုခြင်းမပေးတာအကျိုးပို့တွေကိုအရင်လိုမလုပ်ပေးတာရုံးအတွင်းစည်းကမ်းချက်တွေမျိုးမျိုးထောက်ပြန်ပြီးဒဏ်ကျေးခွင့်ဖျက်ထောက်တာတွေပါရှိနေပါတယ်အဲ့ဒီတော့လုံသမားခွင့်ရေးတွေဆုံးရှုံးနေတဲ့အပေါ်အစိုးရအနေနဲ့လုံသမားကိုယ်စားလှယ်တွေနဲ့ပြည်စုံညီနိုင်တာတွေအားနဲ့နေတယ်လို့ခွန်သမားရင်းအဖွဲ့ဝင်တဦးကပြောပါတယ်ဒီအစိုးရတဲ့လက်ထက်မှာပေါ့နော်ကျွန်တော်တို့အနေနဲ့ဆရာကြီးကတော့ဒီထူးထူးခြားခြားပေါ့နော်ဟိုအခွင့်အရေးလုံသမားတွေအခွင့်အရေးတည့်ရရဲ့လို့ရောမတွေ့ဘူးဗျာဟိုပေါ့အခွင့်အရေးတည်းအခွင့်အရေးတွေပိုရလာတယ်လို့မတွေ့ဘူးနော်အရင်ဆိုးရလက်နဲ့လက်ထက်နဲ့တိတ်မထူးမခြားနာပါပဲဗာလို့ဆိုတော့လက်ရှိမှာလည်းပြဿနာတွေကတက်နေတယ်လောသမားတွေအခွင့်အရေးတွေကအရင်တိုင်းပဲပေါ့နော်ဟိုမရတဲ့ဆက်ယုံနေဒီကုနေတီမရသေးပါဘူးနောက်ပြီးတော့ဒီခုတပိတ်မှောက်တယ်ဆန္ဒပြတယ်ဆိုတာကလည်းဒီလောသမားအခွင့်အရေးနဲ့ပတ်သက်ပြီးတော့ဖြစ်တာတွေကပိုများတယ်ပေါ့နော်လက်ရှိကျင်းသုံးနေတဲ့လှုပ်ရှင်လုံသမားဥပဒေမှာအားနည်းမှုတချို့ရှိတာကြောင့်ခွန်သမားရင်းအဖွဲ့တွေကလှုပ်ပြန်ကန့်ဖို့ဆုံးဖြတ်လိုက်ပြီမဲ့လှုပ်ရှင်ဘက်ကတော့ဒဏ်ချင်းကိုသာပေးရောပြီးအလို့ထုတ်တာတွေများလာပါတယ်။အစိုးရတဲ့လက်ထက်မှာလုံသမားခွန်ရဲတွေကိုပြေဝမရပေမဲ့အလို့ရှင်တွေကိုလွတ်လပ်စွာတောင်းဆိုခွင့်ကတော့အရင်တပ်ပေါ်ပြီးရလာတယ်လို့လုံသမားတွေကပြောပါတယ်။ဒီမှာတို့ဆိုရင်စိတ်ဝင်ပါဆိုရင်ပထမတစ်ချိန်ဆန္ဒပြခဲ့ဘူးလေအရင်ဆိုရလက်ထက်နဲ့ဒါပေမဲ့အဲ့တော့ကျတော့ဒီလောက်ခွန်ရဲများခဲ့ဘူးခိနေခံရတာပေါ့နော်အခုအစိုးရလက်ထက်မှာကျတော့နည်းနည်းထူးခြားမှုရှိတယ်နည်းအများကြီးတည်းမဟုတ်နည်းနည်းတိုးတက်လာရပေါ့ဒါပေမဲ့အစိုးရကတော့ချက်မှတ်ထားတယ်ဒါပေမဲ့အလို့ရှင်တွေကမပေးဘူးအဲ့လိုမျိုးရှားမှာတယောက်နဲ့တယောက်အဲ့လိုမျိုးကန့်သတ်မှုတွေရှိရဲစကားပြန်နေပါတယ်အဲ့လိုမျိုးပေါ့နော်သူတို့တမျိုးပြန်တယ်အဲ့လိုမျိုးတွေရှိကြတယ်2015ခုနှစ်စတင်ပါလာမှာပထမဆုံးအချိန်အဖြစ်အနေဆုံးလောက်ခလာစာကို3600သတ်မှတ်လိုက်ပါတယ်အနေဆုံးလောက်ခလာစာငွေကိုနှစ်နှစ်မှတစ်ချိန်အနေဆုံးပြင်ဆင်သတ်မှတ်ရမှာဖြစ်တာကြောင့်အခုနှစ်အောက်တိုဘာလအတွင်းမှာလုံးတော်တဲ့တည်းရဲ့ပြင်ဆင်တက်မှတ်ရမှာပါကျွန်တော်ကစုမှုအောင်ပါ